SMS တွေပြန်လာပါပြီ BMW H2 ဈေးကန်ကတည်းက30ဒါပြင်24ကအသစ်အစီး30ပြီးတော့ iPhone 8လုံးပြရတော့ကိုကန်ဆက်တဲ့နံပါတ်ပါ Smile ကလေးနဲ့စီဖြစ်ရင်ကန်ဆက်မဲ့လက်မှတ်မျက်စုကြမယ်နော်စီဆိုင်စုတန်ကိုမင်္ဂလာပါခင်ဗျာမြစီမာ TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ကမ္ဘာလုံးဆိုင်ရာစိန်ခေါ်မှုတွေကိုရင်ဆိုင်ဖို့ပုံမပူပေါင်းဆောင်ရွက်သွားမယ်လို့နိုင်ငံတော်သမ္မတဥဝင်းမြင့်ကကတိပြုပြောကြားလိုက်ပါတယ်။သမ္မတဟောဦးသိန်းစိန်ပါဝင်အရင်အစိုးရအဖွဲ့ဝင်ကြီးဟောင်းတချို့ရယူထားတဲ့မြေလူမြေတိုင်းတွေကိုကွင်းစင်းစစ်ဆေးဖို့နေပြည်တော်ကောင်စီကခွင့်ပြုလိုက်ပါတယ်။စားတဲ့သတင်းတွေပါဝင်နောက်ဆုံးရပြည်တွင်းသတင်းနိုင်ငံတကာသတင်းနဲ့အားကစားသတင်းတွေပါဝင်မှာပဲဖြစ်ပါတယ်ခင်ဗျာ။ကမ္ဘာလုံးဆိုင်ရာစိန်ခေါ်မှုတွေကိုရင်ဆိုင်ဖြည့်ရှင်းဖို့အတွက်ဒေတာတွင်ပူးပေါင်းဆောင်ရွက်မှုတွေကိုပုံမှန်လုံဆောင်သွားဖို့လိုအပ်နေပြီးမြန်မာနိုင်ငံအနေနဲ့လည်းစိန်ခေါ်မှုတွေကိုရင်ဆိုင်ဖို့အသင့်ဖြစ်နေပြီလို့သမ္မတဦးဝင်းမြင့်ကပြောကြားလိုက်ပါတယ်။အော်တိုဘာလ17ရက်နေ့ကအင်ဒိုနီးရှားနိုင်ငံဘာလီကျွန်းမှာပြုလုပ်တဲ့အာဆီယံခေါင်းဆောင်များစုဝေးပွဲမိန့်ခွန်းမှာထည့်သွင်းပြောဆိုခဲ့တာဖြစ်ပါတယ်။အဲ့ဒါပြင်ကမ္ဘာလုံးဆိုင်ရာစိန်ခေါ်မှုတွေဖြစ်တဲ့ရာသီဥတုပြောင်းလဲမှုဇွမ်းအင်ရှားပါလာမှုစားနပ်ရိက္ခာဖူလုံရေးအတွက်စိန်ခေါ်မှုအခြေခံအဆောက်အဦလိုအပ်ချက်နဲ့ဒေသဆိုင်ရာပေါင်းစည်းဆက်သွယ်ရေးတို့ကိုရင်ဆိုင်သွားနိုင်ဖို့မိမိတို့အနေနဲ့ပုံမူပူးပေါင်းဆောင်ရွက်သွားဖို့လိုအပ်မယ်လို့လည်းဆိုပါရယ်။သမ္မတဦးဝင်းမြင့်ပြောဆိုခဲ့တဲ့မိန့်ခွန်းထဲမှာမြန်မာနိုင်ငံဟာအရှေ့တောင်အာရှဒေသနဲ့တောင်အာရှဒေသအကြားပထဝီအနေထားရမဟာဗျူဟာမြောက်စွာတည်ရှိနေတာကြောင့်မြန်မာနိုင်ငံရဲ့အခြေခံအဆောက်အဦလိုအပ်ချက်တွေကိုပံ့ပိုးဖြည့်ဆည်းပေးနိုင်ရင်ဒေသတွင်ပေါင်းစပ်ဆက်သွယ်မှုကိုများစွာအထောက်အကူပြုနိုင်မယ်လို့လည်းပါရှိပါရယ်ခင်ဗျာ။သမရဟောင်းဦးသိန်းစိန်ပါဝင်အရင်အစိုးရအဖွဲ့ဝင်ကြီးဟောင်းတို့ရယူထားတဲ့နေပြည်တော်ဥတ္တရသီရိမြို့နယ်ထဲကတရက်စုံစီမံကိန်းနဲ့အမှန်တကယ်စိုက်ပျိုးခြင်းလုပ်ကိုင်ခြင်းမရှိဘဲရယူထားတဲ့မြေလွတ်မြေတိုင်းတွေကိုကွင်းစင်းစစ်ဆေးဖို့နေပြည်တော်ကောင်စီကခွင့်ပြုလိုက်ပါပြီ။ဒီသတင်းကြောင်းအပြည့်စုံကိုတော့မင်းမင်းကဆက်လက်တင်ဆက်သွားမှာဖြစ်ပါရယ်ခင်ဗျာ။သမရဟောင်းဦးသိန်းစိန်ပါဝင်အရင်အစိုးရအဖွဲ့ဝင်ကြီးဟောင်းတို့ရယူထားတဲ့နေပြည်တော်ဥတ္တရသီရိမြို့နယ်တွေကတရက်စုံစီမံကိန်းအပါဝင်အမှန်တကယ်စိုက်ပျိုးလုပ်ကိုင်ခြင်းမရှိဘဲရယူထားတဲ့မြေလို့မြေရိုင်းတွေကိုကွင်းစင်းစစ်ဆေးဖို့နေပြည်တော်ကောင်စီကအခွင့်ပြုလိုက်ပါပြီ။ဧက900ကျော်ရှိတဲ့အဲ့ဒီမြေလို့မြေရိုင်းတွေကိုကွင်းစင်းစစ်ဆေးရေးအထူးအဖွဲ့နဲ့စစ်ဆေးခွင့်ပြုဖို့အမျိုးသားလွတ်တော်အမတ်ဦးမမောင်ဆွေကနေပြည်တော်ကောင်စီကိုတင်ပြခဲ့တာပါ။ဦးမမောင်ဆွေရဲ့တင်ပြချက်ကိုမြေလို့မြေလက်မြေရိုင်းများစီမံခန့်ခွဲရေးဘူကော်မတီဥက္ကဋ္ဌဖြစ်တဲ့ပြည်တော်စုဝန်ကြီးဒေါက်တာအောင်သူကိုထပ်ဆင့်တင်ပြပြီးတဲ့နောက်အခုလ9ရက်နေ့ရက်စွဲနဲ့နေပြည်တော်ကောင်စီကအခွင့်ပြုလိုက်တာဖြစ်ပါတယ်။အရင်အစိုးရလက်ထက်ကတစ်တော်ကျိုးဝိုင်းတသိတ္တဒေတာကိုပယ်ဖျက်ပြီးစိန်တလုံးတရက်စုံအဖြစ်ခွဲဝေအသုံးချစေခဲ့တာဖြစ်တယ်လို့နေပြည်တော်ကောင်စီဝင်တူဦးဖြစ်တဲ့ဦးတင်ထွန်းကပြောပါတယ်။တရက်စုံဆိုတာရခိုင်အစိုးရတန်းတွင်းမှာဒါတော့ဒီတတော်မြေကြီးရှိပါတယ်။တတော်ကျိုးဝိုင်းရှိပါတယ်။အဲတတော်ကျိုးဝိုင်းအဲပြုတ်ရင်းပြည့်စည်နေတဲ့ဒီလိုကျွေးဝိုင်းအဲတစိတ်တွေသားကိုဒါတရက်စိန်တလုံးတရက်ပေါ့နော်ဒီလိုဆိုစိန်တလုံးတရက်ဒါနေပြည်တော်ကလည်းပဲရာသီဥတုတရက်ဖို့ဖြစ်တဲ့ရာသီဥတုဖြစ်တဲ့အကြောင်းမလို့ဒါစိန်တလုံးတရက်ဆိုမဖြစ်အဲတော့ကဒီကိုင်းကျွေးဝိုင်းနဲ့ရံဝန်မြင့်ကျွေးဝိုင်းရဲ့တစိတ်တွေသားတွေကိုပယ်ဖြတ်ပေးခဲ့ပါတယ်ပယ်ဖြတ်ပြီးခဲ့ပြီးတော့မှဒါဥရိကြောင်ရပေါ့နော်ဥရိကြောင်ရအစိုးရရဲ့ရှင်ခင်ကအကျဉ်းဆိုရရဲ့ဒါခွင့်ပြုချက်နဲ့ဒါပယ်ဖျက်ပေးရပါတယ်ပယ်ဖျက်ပြီးလို့ရှင်ဒါသူကမြေလွတ်မြေလက်မြေရိုင်းဖြစ်သွားပါတယ်ဒီမြေလွတ်မြေလက်မြေရိုင်းကိုအဲ့ဒီအချိန်ကတော့ဒါတောင်းဝန်ရှိတဲ့အစိုးရအနေနဲ့ဒါတရက်စိန်တလုံးတရက်ဖွံ့ဖြိုးဖို့အတွက်ကိုဒါစိန်တလုံးတရက်ဆက်ပြိုးမဲ့ပုံကူများဟုဒါမြေယာရီဒီအဲ့ဒီမြေကိုဖွဲ့ဝေအသုံးချစေခဲ့ပါတယ်ဒီပုံကူပဲပုံကူတွေဆိုတော့ခုလည်းမသိပါဘူးအမှန်တကယ်စိုက်ပျိုးလုပ်ကိုင်ခြင်းမရှိတဲ့အဲ့ဒီစီမံကိန်းမြေတွေကိုပြန်လည်စီစစ်ပေးဖို့တောင်သူ169ဦးကတိုင်ကြားလာတာပါအဲ့ဒီတရားစုံစီမံကိန်းမြေတွေကိုသမရဟောင်းဦးသိန်းစိန်နဲ့ဝန်ကြီးဟောင်းတချို့အပါအဝင်လုပ်ငန်းရှင်16ဦးကရယူထားတာဖြစ်တယ်လို့တောင်သူတွေရဲ့တိုင်ကြားစာမှာပါရှိပါတယ်ကျွန်တော်မင်းမင်းပါနေပြည်တော်ကနေသတင်းပေးပို့ထားတာဖြစ်ပါတယ်ခင်ဗျာနိုင်ငံခြားဆေးဝါးတွေကိုတင်သွင်းဖြန့်ဖြူးရောင်းချနေခြင်းအပါအဝင်ပြည်တွင်းမှာနိုင်ငံခြားဆေးဝါးကုမ္ပဏီတွေရင်းနှီးမြှုပ်နှံပြီးထုတ်လုပ်နိုင်အောင်ပူပေါင်းလှုပ်ဆောင်နေကြမြန်မာနိုင်ငံစိန်းနှင့်စေးပစ္စည်းကုန်သည်များနှင့်လုပ်ငန်းရှင်များအသင်းကဒုတိယဥက္ကဌဒေါက်တာတင်းနွယ်ဝင်းကပြောပါရဲမုံမြင့်စောကပြည်စုံကိုဆက်လက်ပြောပြသွားမှာဖြစ်ပါရယ်ခင်ဗျာပြည်တွင်းမှာနိုင်ငံခြားဆေးဝါးကုမ္ပဏီတွေရင်းနှီးမြှုပ်နှံပြီးထုတ်လုပ်နိုင်အောင်ပူပေါင်းလှုပ်ဆောင်နေတယ်လို့မြန်မာနိုင်ငံစိန်းနှင့်စေးပစ္စည်းကုန်သည်များနှင့်လုပ်ငန်းရှင်များအသင်းဒုတိယဥက္ကဌကပြောပါရဲ
ရင်းလုံးကကျမတို့ကဈေးဝါကိုတင်သွင်းနေဖြန့်ဖြူးရောင်းချတဲ့ importation နဲ့ trading အဆင့်မှာပဲရှိရပေါ့နော်အခုတော့နိုင်ငံတော်ရဲ့ဖြေရှုံးမှုတွေအားပေးအမြောက်ပြုတဲ့အားပေးတဲ့အကျိုးပြုတဲ့ဟာတွေပိုများလာတဲ့အတွက်ကြောင့်ဒီမှာဆိုလို့ရှိရင်ဒီ production facility တွေလည်းတိုးတက်လာတယ်နော်ဒီ MIC နဲ့အတူတူရင်းနှီးမြှုပ်နှံမှုမှာဤတွင်မှာတင်ဖို့ပဲအနောက်တိုင်းဈေးဝါထုတ်လုပ်တဲ့လုပ်ငန်းကိုပေါ့နော်လုတ်ကင်နိုင်တဲ့အဆင့်တန်းကိုဖြစ်လာအောင်လို့ဒီတွင်ကနေပြီးတော့ဥပဒေတွေလုပ်ထုတ်မှုတွေဖြေလျှော့ပေးတဲ့အတွက်ကြောင့်ဒီမှာတိုင်းရင်းသားလုပ်ငန်းရှင်တွေရောဒီပြပရင်းနှီးမြှုပ်နှံမှုတွေနိုင်ငံခြားကုမ္ပဏီတွေရောအခုဆိုရင်ဒီတွင်ဈေးဝါထုတ်လုပ်တာဆိုလို့ရှိရင်တုံးကိုပုံပြီးဖြစ်လာပြီပေါ့နော်အော်တိုဘာ17ရက်နေ့ကနိုဗိုတဲဟိုတယ်မှာမြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုနဲ့ကုမ္ပဏီများညွှန်ကြားမှုဦးစီးဌာနမြန်မာနိုင်ငံဆင်းနေစစ်ပစ္စည်းကုန်တယ်များနဲ့လုပ်ငန်းရှင်များအတင်းတို့ပူးပေါင်းပြီးပြုလုပ်တဲ့ The Overview of Business Law in Myanmar ရှင်းလင်းဟောပြောပွဲမှာပြောခဲ့တာဖြစ်ပါတယ်။လက်ရှိချိန်မှာတော့ပြည်တွင်းတိုင်းရင်းသားလုပ်ငန်းရှင်တွေနဲ့နိုင်ငံခြားကုမ္ပဏီတွေအပါအဝင်ပြည်တွင်းမှာစေထုတ်လုပ်တဲ့ဈေးဝါကုမ္ပဏီ73ခုခန့်ရှိတယ်လို့သိရပါတယ်။ပြည်ပကတင်သွင်းလာတဲ့ဈေးဝါတွေဟာဒေါ်လာစင်းမြင့်တက်ချိန်မှာဝယ်ယူတဲ့အခါဈေးဝါစင်းနှုန်းတွေမြင့်တက်နိုင်ပါတယ်။လက်ရှိပြည်တွင်းကိုအိန္ဒိယနိုင်ငံတွေဖြစ်တဲ့တရုတ်၊ထိုင်း၊အိန္ဒိယအာရှနိုင်ငံတွေနဲ့ကိုရီးယားဂျပန်ဥရောပအနောက်နိုင်ငံအချို့ကဈေးဝါတွေကိုတင်သွင်းဖြန့်ဖြူးရောင်းချနေရလို့သိရပါတယ်ကျွန်တော်သတင်းတော့မိုးမြင့်စောပါနေဆက်ကုံသွယ်ရေးစခန်း16ခုထဲမှာမူဆယ်ကုံသွယ်ရေးဆောင်ဟာကုံသွယ်မှုပမာဏအမြင့်ဆုံးဖြစ်လာပါတယ်စခန်းနေအားလုံးရဲ့60ရာခိုင်နှုန်းကိုနှစ်စဉ်တာဝန်ယူဆောင်ရွက်ပေးနေရတာဖြစ်ပြီးနှစ်စဉ်အမေရိကန်ဒေါ်လာတန်5000ကျော်ကိုရရှိနေတာဖြစ်တယ်လို့အဲ့ဒီစခန်းရဲ့တာဝန်ခံညွန်ကြားရေးမှူးဦးတင်ရဲဝင်းကမျက်စိမှကိုပြောပါတယ်ဒီတဲ့ရင်ကြောင့်ရပြေဆုံးကိုတော့အောင်ကိုဦးကရိုက်ကူးပေးပို့ထားတာဖြစ်ပြီးနေမင်းအောင်ကဆက်လက်တင်ဆက်သွားမှာပါခင်ဗျာနေဆက်ကုံတွေရဲ့လုပ်ငန်းအားလုံးရဲ့60ရာခိုင်နှုန်းကိုမုံဆယ်105မိုင်ကုံတွေရဲ့ဇုံကနှစ်စဉ်တောင်းယူဆောင်ရွက်ပေးနေတာဖြစ်ပါတယ်မြန်မာနိုင်ငံတဝန်းလုံးမှာနေဆက်ကုံတွေရဲ့စခန်း16ခုရှိနေပြီးမုံဆယ်ကုံတွေရဲ့ဇုံကတော့အကြီးဆုံးဖြစ်ပါတယ်ကျွန်တော်နိုင်ငံရဲ့ကုံတွေမှုပမာဏအချို့ရတနိုင်ငံလုံးရဲ့24ရာခိုင်နှုန်းဝန်းကျင်သည်နေဆက်ကုံတွေမှုလုပ်ငန်းများဖြစ်ပါတယ်ကျန်တဲ့85အချာလေရာဂိုင်းနှုန်းလောက်ကတော့ပင်လယ်ရေကြောင်းကုန်သွယ်မှုလုပ်ငန်းကိုနဲ့ပဲကျွန်တော်တို့ဆောင်ရွက်ပေးရရှိပါတယ်။အဲတော့နေဆက်ကုန်သွယ်ရေးစခန်း16ခုရှိတဲ့နေ့မှာဒီမူဆဲကုန်သွယ်ရေးစုံဒီပမာဏအကြီးဆုံးနဲ့နေဆက်ကုန်သွယ်မှုလုပ်ငန်းစဉ်အားလုံးရဲ့60ရာဂိုင်းနှုန်းနီးပါးလောက်ကိုပုံမှန်နှစ်စဉ်တာဝန်ယူပြီးတော့ဆောင်ရွက်ပေးနေတဲ့လုပ်ငန်းဖြစ်ပါတယ်။မုံဆဲ105မိုင်နေဆက်ကုန်သွယ်ရေးစခန်းဟာတရုတ်နိုင်ငံနဲ့နေဆက်ကုန်သွယ်မှုလုပ်ငန်းတွေကိုအဓိကဆောင်ရွက်နေတာဖြစ်ပါတယ်။တရုတ်နိုင်ငံနဲ့နေဆက်ကုန်သွယ်မှုလုပ်နိုင်တဲ့စခန်းလေးခုရှိနေပြီးကချင်ပြည်နယ်မှာကံပိုက်တီလွယ်ကျင်နဲ့ချမ်းပြည်နယ်မှာမုံဆယ်ချင်းချွေဟော်တော်ဖြစ်ပါတယ်။ကုန်သွယ်မှုလုပ်ငန်းလုပ်ဆောင်ရမှာတော့အမေရိကန်ဒေါ်လာဈေးမတည်ငြိမ်မှုတွေကလည်းအနေနဲ့အများကြီးခက်မှုရှိပါတယ်။ဥပမာပြင်ဒေါ်လာငွေဈေးတွေမငြိမ်သက်တာတွေအတက်ကျန်းနေအကျကျန်းနေဆိုရင်ကုန်သွယ်တွေလုံရဲတော့အဲ့ဒီခါကျရင်ကုန်သွယ်မှုတွေငြိမ်သွားတယ်။စောင့်ကြည့်ကြတဲ့အနေအထားမျိုးဖြစ်သွားတယ်။အဲ့တော့ဒီလိုငွေဈေးတွေရဲ့တက်ရောက်မှုကလည်းကျွန်တော်တို့ဘက်မှာအနေနဲ့အများကြီးခက်တာပါပဲ။ဒါကြောင့်မို့လို့ဒီရင်းမှာလည်းပေါ်လာတဲ့ကိစ္စရည်ပြီးပါနဲ့လည်းပေါ်လာတဲ့ကိစ္စရည်ဒါတွေအားလုံးကိုအချိန်နဲ့တပြေးညီရှင်းလင်းဆောင်ရွက်ဖို့အတွက်ကိုကျွန်တော်တို့ဒီတက်ဆိုင်ရာအနည်းဆက်ဆုံးကုန်စည်စခန်းတာဝန်ခံများကတာဝန်ယူပြီးတော့ဒီဘက်တဲ့ပုံစံညီလည်မှုတွေကိုကျွန်တော်တို့လုပ်ပြီးတာပါမွန်ဆယ်ကုန်သွယ်ရေးဆောင်ဟာနှစ်စဉ်အမေရိကန်ဒေါ်လာတန်5000ကျော်ကိုပုံမှန်ရှာဖွေဆောင်ရွက်ပေးနေတာဖြစ်ပါတယ်ပြီးခဲ့တဲ့ဗန္နာနှစ်မှာတော့ပိုကုန်သွင်းကုန်ကုန်သွယ်မှုပမာဏစုစုပေါင်းအမေရိကန်ဒေါ်လာတန်5880ကျော်အထိရရှိခဲ့တယ်လို့သိရပါတယ်ဒေသရှင်ဦးဦးနေဇော်ရဲ့ချစ်တော်နင်းစီတေးစီရီမိတ်ဆက်ပွဲခန်းတာကိုအော်တိုဘားလာဆန်နီယာနေ့လည်းကရန်ကုန်မြို့ရှိ OK Hotel မှာပြုလုပ်ကျင်းပခဲ့ပါတယ်ပြည်စုံကိုတော့ဒေါင်းလူကဆက်လက်ပြောပြပါလိမ့်မယ်ခင်ဗျာတိတ်တခုချစ်နေရတဲ့အကြောင်းလေးတွေပါဝင်တဲ့ချစ်တော်နင်းစီလို့အမည်ပေးထားတဲ့တေးစီရီတစ်ကိုဒေသရှင်ဦးဦးနေဇော်ကအစတင်မိတ်ဆက်လိုက်ပါတယ်ဒေသရှင်ဦးဦးနေဇော်ကရန်ကုန်မြို့ OK Hotel မှာအော်တိုဘားလာ၈ရက်နေ့နေ့လယ်ပိုင်းကစာနယ်ဇင်းမိတ်ဆက်ပွဲပြုလုပ်ခဲ့တာပါတေးသန့်ရှင်ဦးဦးနေစောဟာမန္တလေးမြို့မှာနေထိုင်သူတဦးဖြစ်ပြီးဒီတေးစီရီဟာသူ့ရဲ့ပထမဆုံးတေးစီရီလည်းဖြစ်ပါတယ်။ကောင်မလေးတယောက်ကိုသူချစ်တဲ့ကောင်မလေးကိုနေစီလေးနဲ့တင်စားပြီးတော့သူ့မှာသူနေစီပန်းဆိုတာလည်းတော်ဝင်တဲ့ပန်းဆိုတော့သူမလန့်ရဲဘူးပေါ့နော်။ဟိုသူများကုသမှာလည်းသူစိုးရိမ်နေတဲ့ပုံစံလေးပေါ့။မချင်မရဲပုံစံလေးခုနကပြောသလိုပေါ့။တိတ်တခုအချစ်ပုံစံလေးနဲ့ပဲ
တေးရီဖြစ်မင်းနော်ရိုမီကိုအင်တာနက်ရှင်အလင်းမန္တလေးလွမ်းသူဝင်တို့ကရေးသားထားပြီးဒီတေးစီးရဲမှာပေါ့တေးသချင်းတွေအပါဝင်မွန်းနိုဆန်ဆန်တေးသချင်းတွေလည်းပါဝင်ပြီးအကြောင်းအရာစုံလင်းတဲ့တချင်းလေးတွေနားဆင်နိုင်မှာဖြစ်တယ်လို့တေးသန့်ရှင်ဦးဦးနေစောကဆိုပါတယ်တချင်းကိုနားထောင်ရတဲ့အတွေ့အကြုံမလို့ရတာမျိုးစုံတော့စာမှာပါမှာအပျော်လေးတွေရောအလွမ်းလေးတွေရောအဆွေးလေးတွေရောမချင်မရဲနဲ့ဒီတစ်ခုရှေ့ရတဲ့ပုံစံတွေတော့မှာတော်တော်များပါတယ်ဒီတေးစီးရီး MTV ကိုတော့ဒိုက်တာထင်အောင်လင်းမန္တလေးသားသူရဇော်မျိုးထက်ညီနေမဲတန့်စင်ဝန်းတို့ကရိုက်ကူးပေးထားတာဖြစ်ပါတယ်ချစ်တော်နှင်းစီလိုအမေရိကန်ခြေဆိုင်နာမည်ကျော်ไทม์မဂ္ဂဇင်းရဲ့မျက်နှာဖုံးရှင်ဖြစ်ဖော်ပြခံခဲ့ရတယ်လို့သိရပါတယ်ไทม์မဂ္ဂဇင်းကအမ်ဘပီဟာကဘာကျော်စူပါစတာဖြစ်ခဲ့ပြီးသူဟာဘောလုံးကဘာရဲ့အနာဂတ်ဖြစ်တယ်လို့ပြောဆိုထားပါတယ်အဲ့ဒီချိန်ကတော့သူဟာ2018ဘာလအတွင်းခေါင်းစည်းသတင်းနေရာတွေမှာလည်းနေရာယူခဲ့ပါတယ်ပီ PSG အသင်းစီကိုစံချိန်တင်ယူရို3,800,000 ယူရိုတန်းတရားရှိတယ်လို့ဖော်ပြကြပါတယ်အသက်19နှစ်အရွယ်ရှိကစားသမားဟာတော့ဒီနေ့ကမ္ဘာဖလားပြိုင်ပွဲမှာခြေစွမ်းနေပြသနိုင်ခဲ့ပြီးစံချိန်နေလဲရယူနိုင်ခဲ့တယ်လို့ပြင်သစ်တို့နှစ်20ကြာစောင့်မျှော်ခဲ့ရတဲ့ကမ္ဘာဖလားစုဖလားကိုလည်းပြန်လည်စုခုပေးနိုင်ဖို့အကူအညီပေးခဲ့ပါတယ်အမ်ဘပီဟာပြီးခဲ့တဲ့ကမ္ဘာဖလားပြိုင်ပွဲအုပ်စုပွဲစဉ်အတွင်းပီရူးအသင်းကိုတကိုးကိုးမရှိနဲ့နိုင်တဲ့ပွဲမှာဂိုးသွင်းယူခဲ့တာကြောင့်ကမ္ဘာဖလားသမိုင်းကြောင်းတစ်လျှောက်အသက်အငယ်ဆုံးပြင်သစ်ဂိုးသွင်းရှင်ဖြစ်လာခဲ့ပါတယ်ဒါပြင်ရှုံးထွက်16သင်းအဆင့်အာဂျင်တီးနားအသင်းနဲ့ရင်ဆိုင်တွေ့ဆုံရမှာလဲသူဟာတောင်အမေရိကအသင်းဘက်ကို2ဂိုးသွင်းယူခဲ့ပြီးပြင်သစ်အသင်းက4ဂိုး3ဂိုးနဲ့အနိုင်ရရှိခဲ့ပါတယ်ကမ္ဘာဖလားဘောလုံးပွဲမှာလဲပြင်သစ်ကခရိုအေးရှားကို4ဂိုး2ဂိုးနဲ့နိုင်တဲ့ပွဲမှာလဲပြင်သစ်အသင်းအတွက်2ဂိုးသွင်းယူပေးခဲ့ပါတယ်ဒါကြောင့်အမ်ဘပီဟာကမ္ဘာဖလားဘောလုံးပွဲမှာပီလီပီးတဲ့နောက်ဒုတိယမြောက်ဂိုးသွင်းယူနိုင်တဲ့လူငယ်ကစားသမားဖြစ်လာပါတယ်သူဟာ2018ကမ္ဘာဖလားပြိုင်ပွဲမှာ4ဂိုးသွင်းယူခဲ့ပြီး1958ကမ္ဘာဖလားတို့ကဘရာဇီးအတွက်ပီလီသွင်းယူခဲ့တဲ့6ဂိုးနောက်ပိုင်းမှာတော့ဂိုးအများဆုံးသွင်းတဲ့ပထမဆုံးလူငယ်ကစားသမားဖြစ်လာပါတယ်။2018ကမ္ဘာဖလားပြိုင်ပွဲမှာစုစုပေါင်းသွင်းဂိုး4ဂိုးနဲ့အတူ MVP ဟာ FIFA ကချီးမြှင့်တဲ့ဒီကမ္ဘာဖလားပြိုင်ပွဲရဲ့အကောင်းဆုံးလူငယ်ကစားသမားဆုကိုလည်းလက်ခံရရှိခဲ့ပါတယ်။ဒီလိုအောင်မြင်မှုတွေကြောင့်ကမ္ဘာဖလားပြိုင်ပွဲနဲ့တောက်ပလာတဲ့ MVP ဟာ Time Magazine ကြီးရဲ့မျက်နှာပုံမှာဖော်ပြခံလိုက်ရတာပါ။ Time မျက်နှာပုံမှာပထမဆုံးဖော်ပြခံခဲ့ရတဲ့ဘောလုံးကစားသမားကတော့နေမာဖြစ်ပြီးMVP ကဒုတိယမြောက်ဖော်ပြခံခဲ့ရတဲ့ကစားသမားဖြစ်လာခဲ့ပါတယ်။ MVP ဟာလာမယ့်ဒီဇင်ဘာ20ရက်မှာအသက်20ပြည့်မှာဖြစ်တဲ့အတွက်သူ့ရဲ့စေကျော်သက်ရွယ်နေ့ရက်တွေအဆုံးသတ်တော့မှာဖြစ်ပါတယ်ခင်ဗျာ။နိုင်ငံတကာသတင်းတွေဘက်မှာတော့အဆင့်4အဆင့်ရှိတဲ့ Hurricane မုန်တိုင်း Michael ဝင်ရောက်တိုက်ခတ်ခဲ့တဲ့အမေရိကန်မှာတေဆုံးသူဦးရေ6ဦးထိရှိသွားပြီဖြစ်တယ်လို့အာနာပိုင်းကအောက်တိုဘာ17ရက်မှာပြောပါတယ်။အစောပိုင်းကတေဆုံးသူ4ဦးရှိနေတယ်လို့ထုတ်ပြန်ထားရကနေနောက်ပိုင်းမှာ6ဦးထိရှိလာကြောင်းအာနာပိုင်းကထုတ်ပြန်ခဲ့တာပဲဖြစ်ပါတယ်။အနောက်မြောက်ပိုင်းဖလော်ရီဒါပြည်နယ်ကဂက်စ်ဒန်စီရင်စုရုံးမှာတော့ဟာရီကိန်းမုန်တိုင်းအတွင်း၄ဦးသေဆုံးခဲ့တယ်လို့အစောပိုင်းကထုတ်ပြန်ခဲ့တာပါ။သေဆုံးသူတွေမှာ2ဦးကနေအိမ်ပေါ်တစ်ပင်ပြိုလဲကြရာကနေသေဆုံးခြင်းဖြစ်တယ်လို့လည်းသိရပါတယ်။ဂျော်ဂျီယာပြည်နယ်မှာအိမ်ကောင်မိုးတွေလန်ထွက်လွင့်ဆင်ပြီးတော့တပ်တူပိုင်းစားနဲ့ရိုက်မိတာကြောင့်အသက်17နှစ်အရွယ်မိန်းကလေး2ဦးလည်းသေဆုံးတယ်လို့ဆိုပါတယ်။လက်ရှိမှာတော့မိုက်ကယ်ဟာရီကိန်းမုန်တိုင်းဟာမြောက်ကယ်ရိုလိုင်းနာတောင်ဘက်25မိုင်ကွာမှာလေတိုက်နှုန်းတနားရီ233မိုင်နှုန်းနဲ့အရှေ့မြောက်ဘက်ကိုဦးတည်၍လျားနေကြောင်းအမျိုးသားဟာရီကိန်းစင်တာကထုတ်ပြန်ထားပါရခင်ဗျာလက်ရှိမှာအချိန်မြင့်ဖြစ်ပွားနေတဲ့ကုန်သွယ်ရေးအငင်းပွားမှုတွေနဲ့ဖွံ့ဖြိုးပြီးနဲ့ဖွံ့ဖြိုးဆဲနိုင်ငံတွေကြားကကွာဟမှုတွေကိုရင်ဆိုင်ဖို့ကမ္ဘာစီးပွားရေးကလုံလောက်တဲ့အင်အားတောင့်တင်းမှုရှိမနေဘူးလို့နိုင်ငံတကာငွေကြေးရန်ပုံငွေအဖွဲ့ IMF အကြီးအကဲကအော်တိုဘာလ17ရက်မှာပြောလိုက်ပါတယ်ခုချိန်မှာစီးပွားရေးကအားကောင်းပါတယ်တည်ငြိမ်မယ်လို့လည်းကျမတို့ခန့်မှန်းတယ်ဒါပေမဲ့အမှန်တကယ်မေးစရာရှိတာကအခုစီးပွားရေးအကောင်းမှုဟာလုံလောက်ပြည့်စုံမှုရှိရလားဆိုတာပါပဲကျမတို့ရဲ့အဖြေကတော့မလုံလောက်ဘူးဆိုတာပဲဘာကြောင့်လဲဆိုတော့ဖွံ့ဖြိုးနှုန်းဟာတန်းနေတယ်ကမ္ဘာတစ်လောမှာတစ်ဖက်ဆောင်းနေနေဖြစ်နေတယ်လို့ IMF အကြီးအကဲ Christine Lagarde ကပြောပါတယ်နိုင်ငံတကာကုန်သွယ်ရေးတရားရေးမူပေါင်းနဲ့ပတ်သက်ပြီးမြေယာမှုတွေကြောင့်မကြုံစဘူးဘေးအန္တရာယ်ရှိနေကြောင်းအမေရိကန်ရဲ့တင်းကျပ်တဲ့ငွေကြေး policy ကြောင့်ထွန်းသစ်ဆစီးပွားရေးနိုင်ငံတွေဟာဗန်နာရေးကုန်ကြမှုတွေတိုးမြင့်ဖြစ်ပွားနေရကြောင်းအင်ဒိုနီးရှားနိုင်ငံဘာလီကျွန်းမှာကျင်းပတဲ့ IMF World Bank Group နှစ်ပတ်လည်စီဝေးမစတင်ပြီးဒီနေ့စရှင်းလင်းပွဲမှာ Christine Lagarde ကပြောခဲ့ပါတယ်ကုန်သွယ်ရေးနဲ့ဆက်စပ်တဲ့တင်းမာမှုတွေအထူးသဖြင့် American နဲ့တရုတ်ကြားကတင်းမာမှုတွေကိုရှော့ချဖြစ်ဖို့လိုအပ်နေကြောင်း Lagarde ကအလေးနက်ပြောပြီးတော့ဒ
တကယ်လို့ပို့ပြီးချိန်မြင့်လာမယ်ဆိုပါကနိုင်ငံတော်တော်များများအထိနာအမှာဖြစ်တယ်လို့လည်းတတိပေးခဲ့ပါတယ်ခင်ဗျာ။မြစီမာ TV ရဲ့နောက်ဆုံးရသတင်းလေးကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်ခင်ဗျာ။ဆက်လက်ပြီးတော့မြစီမာ TV ကအစည်းအဝေးကောင်းတွေကိုကြည့်ရှုကြပါလို့ပြောကြားရင်းနဲ့ပရိသတ်များအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ဤကျန်းမာခြင်းနဲ့ပြည့်စုံနိုင်ကြပါစေခင်ဗျာ။